အားလုံးပဲမင်္ဂလာပါကျွန်တော်ကတော့အဘဒေါက်တာမင်းစင်ခါရတပည့်ချင်းတူဖြစ်တဲ့ရဲမင်းအောင်မယန္တလင်းဖြစ်ပါတယ်အဲ့တော့ရင်ကုန်မြို့ရှင်တာတော့ပေတင်ဒီပေကနေဒီစီစဉ်ကနေပြီးတော့ကျွန်တော်ရေရရာတွေလမ်းညွှန်နေတာဥစဉ်ကျွန်တော်ရေရရာအပုပ်ကြီးတွေလည်းများပြီပေါ့နော်အဲ့ဒီမှာတချို့တွေလည်းအစင်ပြေကြလို့လှမ်းပြောတယ်လှုပ်တယ်ဆရာဆရာလေးကမစူးထိရောက်တယ်စသဖြင့်အဲ့လိုအတန်လေးတွေလည်းကျွန်တော်တို့ပြန်ကြရပါတယ်အဲ့အတွက်လည်းကျွန်တော်တို့ပီတိဖြစ်ရပါတယ်နော်အဲ့တော့ဒီရေရရာတွေအဘမင်းစင်ငါရဲ့ကိုရွေးရေရရာတွေကိုလှုပ်ချင်းပြစ်လဲမိမိရဲ့အကြောင်းကိစ္စအသီးသီးနိုင်ပေါ့နော်အောင်မြင်ကြပါစေဖြစ်ကြပါစေလွယ်ကူရှောရှုနဲ့တန်းတောင်းတတနဲ့ပဲဟာလာအကျိုးကျေးဇူးတွေထူးနိုင်ကြပါစေလို့ကျွန်တော်ဒီနေ့ကနေအခုဒီတကားမှာလဲရေရရာတစ်ခုပေါ့ကျွန်တော်လမ်းညွှန်ပြီးသွားမှာဖြစ်ပါတယ်အဲ့တော့ရေရရာဘာလဲဆိုရင်သူကဒါလေးကယူရှင်းလွယ်ကူပြီးတော့ပေါ့နော်ကောင်းတယ်ပေါ့အဲ့တော့တချို့လူတွေကကြတော့အလုတ်ကျူးစားတယ်အလုတ်ကျူးစားတယ်နော်အလုတ်ကျူးစားတယ်ဒါပေမဲ့သူတို့ကဘာလဲဆိုရင်သူတို့ရဲ့သဘောတရားအလုတ်ကျူးစားတယ်ဟာလာအလုံးနဲ့ပတ်သက်လဲဟာလာဇွဲကောင်းတယ်ဟိုအလုတ်ပြင်းကြီးတဲ့တဲမှာမပါဘူးပေါ့ပြင်းကြီးတဲ့တဲမှာမပါဘူးအလုတ်ကိုအလုတ်လို့သဘောမှတ်ပြီးတော့လုတ်ကြတယ်ဒါပေမဲ့သူတို့မှဘာတစ်ခုပြဿနာရှိလဲဆိုရင်ကျွန်တော်တို့ခြေကနာမငြိမ်ဖိမငြိမ်ဆိုတာမျိုးပေါ့အတော်ကြာနေတာအဲ့ဒါလုံရင်းတဲ့နောက်တစ်ခုအတော်ကြာနေအဲ့နောက်တစ်ခုကနေပြင်ဒီဘက်ကိုပြန်လာဒါဒါအဲ့လိုအမျိုးမျိုးပေါ့ဟိုကလှဲ့လှုပ်လိုက်ဒီကလှဲ့လှုပ်လိုက်အဲ့လိုတစ်ခုတည်းကိုမငြိမ်အဲ့တော့သူဒီအလုတ်ကအောင်မြင်ကမင်းနီးပြီအောင်မြင်တော့မယ်ဆိုတော့မှ तू ကဆက်မလုပ်တော့ဘူးဟိုဘက်ပြောင်းသွားတယ်ပေါ့အဲ့လိုအခြေအနေမျိုးတွေမှာတချို့တွေရှိတယ်ပေါ့နော်တချို့ပုံကိုယ်တွေအဲ့တော့ယန္တနာအတွင်းရွှေတွင်းကြောက်တွင်းတွေတူးတယ်တူးတယ်တူးတယ်ဇွဲကောင်းကောင်းနဲ့နောက်နှစ်ချက်သုံးချက်လောက်တွင်းယန္တနာတွေရတော့မယ်ရွှေတွေရတော့မယ်ဆိုလဲဆိုတော့ तू ကမတူးတော့ဘူးထအောင်ဟိုဘက်အလုတ်ကိုပြောင်းသွားအောင်အဲ့နေရာလေးစကူးမကူးလေးရတော့မယ်ချမ်းသာတော့မယ်တတိပြစ်တော့မယ်ဆိုတော့မှအောင်မြင်တော့မယ်ဆိုတော့မှမလုပ်တော့ပဲတခြားဘက်ကိုပူပြောင်းသွားတယ်အဲ့တော့နောက်လူကသူ့နေရာမှာချမ်းသာသွားတယ်ပေါ့နော်တတိပြစ်သွားတယ်ပေါ့အဲ့လိုအခြေအနေမျိုးမှာတချို့ဟလာညီကောင်မောင်နှမတွေတဲမှာရှိတယ်မိသားစုတဲမှာရှိတယ်ဆွေမျိုးတဲမှာလည်းရှိပါတယ်အဲ့တော့အလုံးမလုပ်လားဆိုတော့လုပ်တယ်အဲသူတို့အဲ့လိုပေါ့အောင်မြင်ကန်နေပြီဆိုမှမလုပ်တော့ဘူးပေါ့ဘုံမဲ့အလုတ်ကိုတစ်ခုတစ်ပြီးတစ်ခုပြောင်းတာဒါလေးလုပ်ကြည့်လိုက်ညီငွေသားရဲ့မလုပ်တော့ဘူးနောက်တစ်လုတ်ကိုပြောင်းလုပ်လိုက်အဲအဲ့လိုကနာမငိမ့်တာနဲ့ပုံကူတွေပေါ့အဲ့တော့အဲ့လိုဟာဆိုဘယ်လိုလုပ်ရမလဲတဲ့သူ့ရဲ့အလုတ်စပွဲတော့မဟုတ်သူအိတ်တဲ့ခေါင်းရင်းမှာကြောက်စူးကိုကြောက်စူးတစ်စိတ်လေးတော့မဟုတ်ပုံလေးကိုချိတ်ကတ်ထားရပါတယ်အဲ့တော့တင်မောတွေမှာဘာလုပ်တာလဲဆိုကြောက်ချတာကြောက်ချတာဆိုတာလှုပ်လို့မရအောင်ငြိမ်နေအောင်လုပ်တဲ့ကြောက်ချတာနော်အဲ့တော့တင်မောကြီးတွေကိုဒီတနေရာမှာပဲငြိမ်နေအောင်မယူသွားအောင်ဆိုကျွန်တော်ကြောက်ချလိုက်တယ်ဒါမှဒီတင်မောကြီးကမလုပ်တော့ဘူးမယူလေရတော့ငြိမ်သွားတယ်ပေါ့အဲ့တော့အခုလိုပဲထုံနီးလကောင်းဒီကိုယ့်ရဲ့အလုပ်တွေကိုအောင်မြင်ကန်နီးမှဖြစ်ကန်နီးမှမငြိမ်မဲနဲ့ဟိုကလှုပ်လိုက်ဒီကလှုပ်လိုက်လှုပ်ပြီးတော့မအောင်မြင်ဘူးအဲအဲ့လိုမျိုးကနာမငြိမ်ဘူးတော်ကြနေဟိုကလှုပ်ချင်တယ်ပြင့်တော်တရားနေဖြစ်သွားတယ်အဲ့တော့ကိုယ့်ရဲ့သားသမီးတူတူတူမဟလာဆွေမျိုးတဲမှာဒါမျိုးတွေရှိတတ်ပါတယ်အဲ့တော့သူတို့ခြေထောက်ငြိမ်ပြီးတော့တခုထဲမှာဇောက်ချပြီးတော့ကနာငြိမ်ပြီးလှုပ်အောင်ဆိုရင်သူတို့အိတ်တဲ့ခေါင်းရင်းတို့မို့သူတို့လှုပ်တဲ့အလုပ်စပွဲသူတို့နဲ့အနီးဆုံးမှာကြောက်စူးပုံတို့မို့ချိတ်လို့ရတယ်ဆွဲလို့ရတယ်အဲ့တော့အဲ့ဒီကြောက်စုတာကွန်ပျူတာဆိုင်တွေမှာ color print ထုတ်လို့ရတယ် Google ကနေရိုက်ရှာလို့ပြီးတော့ကွန်ပျူတာမှာ color print ထုတ်ပြီးတော့ချိတ်ထားလို့ရတယ်ပေါ့နော်အဲ့ဒီမှာမှပူကောင်းသူတို့ရဲ့နာမည်လေးခဲထဲမှာရေးထားလို့ရတယ်အသုံးမဟုတ်တချို့တွေတချို့ဒီရှာရှာဖွေဖွေပေါ့ရှေးဟောင်းပစ္စည်းနဲ့ဆက်နွယ်တဲ့ဆိုင်တွေတို့တချို့ဒီလိုကြီးစတီးနဲ့ပတ်သက်တဲ့ fancy ပစ္စည်းအလှဆိုင်တွေဘာတွေမှာဆိုရင်တော့အဲ့လိုကြောက်စုတစ်စိတ်ကလေးရှိပါတယ်စတီးတို့တန်တို့အဲ့ဒါ၄နဲ့လှုပ်တဲ့ငွေတို့အဲ့ဒါ၄နဲ့ကြီးတို့နဲ့လှုပ်တဲ့ကြောက်စုတစ်စိတ်ရှိပါတယ်။ဒါတွေကတော့ရှီအောင်ပစ္စည်းဆိုင်လို့ပုံရယ် fancy ပစ္စည်းတွေရောင်းတဲ့စတိုးဆိုင်ကြီးတွေစသဖြင့်အဲ့လိုနေရာမျိုးတွေမှာရှိပါတယ်။အဲ့တော့အဲ့လိုဟာမျိုးတွေကိုပေါ့နော်လှုပ်ပြီးခြင်းအဖြစ်ချိန်ချိန်ကြောက်ချိန်ပြီးတော့ကြောက်ချသွားပါလိမ့်မယ်။ဒီဇိုင်းမမတ်ဒီအလုံးမှာပဲအာယုံစိုက်ပြီးတော့အောင်မြင်မှုရယူနိုင်ပါလိမ့်မယ်။အဲ့တော့ဒီနည်းလေးကိုလည်းလှုပ်ကြခြင်းဖြင့်တော့အကျိုးထူးနိုင်ကြပါစေနှလုံးစေကအေးကြပါစေလို့ဒီနေ့ကနေကျွန်တော်တောင်းစုပြုဆန္ဒပြုပါရစေ။